Minglawa, Kutiza Zankamia. Okay, Minglawa Kamia. So, Kutiza Sangu, Lilan Sharp Winnie, Chini, Shi, Diavare, Eight Chini, Pabiago. Okay, Kamia, Eddie Suji, but think they are total as a side of the Arab Bono, the Murema, like a day, right, or Jadi Arab Bono. Oh, Geno, Sharp with Agar, Geno, Yin, Nigger Buddha, Taikanli Bono. A pure and Odi Taikan, Lisa. ဒီသူတို့စီမှာရှိနေတာကြပါပြီကျွန်တော်တို့ဖေဗူအာရီလလေးလောက်ကလေးကကျွန်တော်တို့ကြားသိရတယ်ပေါ့နော်ဒီကျွန်တော်ရဲ့ဒီအင်္ဂလိပ်စာပါတဲ့ဆိုင်ဝဲနဲ့ကျွန်တော်တို့ဒရိုးစီမှာတိကျရှိတယ်ဆိုတော့ကျွန်တော်တို့ကြားသိကြရတာကြပါပဲအဲ့တော့မနေ့ကပေါ့နော်မနေ့နေပိုင်းကသူတို့အဲ့ဒီတိုက်ခန်းလေးကိုလာပြီးတော့လာသွားတယ်လာတော့တကယ်တမ်းအဲ့မှာကျွန်တော်တို့လူတွေမနေတာကြားလာပါပြီသို့တော်သူတိုက်ခန်
ကိုယ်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 
pan waran thauk khan ya de du go thauk ma khan ya de du go bo no tya swae khan ya de du go ma swae khan ya de du go a long wa ma zu ma long jong mu so ra ga do ma shi paw chanaw lo lan ma that tat pi lo san na pya de du go ko yin ne ma ko ni de du yo a chin mi we de phan khan ya nai ne a chin mi de tanet ji mat nai ma de da chaung chanaw lo a ni ne ya do ဒီ အရေးတော်ပုံကြီးကိုစောင့်မျက်ပြီးဆိုကြတဲ့ဒါတွေကကျွန်တော်တို့ကကြိုတင်မျှော်လင့်ပြင်ဆင်ထားပြီးသားဖြစ်ပါတယ်အဲ့တော့သူတို့အာနာရှင်တွေဘက်ကတော့သူတို့လုပ်တဲ့ဒါဒီတစ်ခုပဲရှိတယ်ကျွန်တော်တို့လူလူကိုဖမ်းဆီးမယ်နှိပ်စက်မယ်တတ်မယ်ဖျက်မယ်ပေါ့ဗျလူလူကြားထဲမှာအကြောက်တရားဝင်သွားအောင်လုပ်မယ်ပေါ့ဒါဆိုရင်ဒီအရေးတော်ပုံကြီးရပ်တန့်သွားမယ်လို့သူတို့ကထင်နေပုံရပါကျွန်တော်တို့ပြည်သူအနေနဲ့ကတော့လေကျွန်တော်တို့လုပ်ဆရာရှိတာကျွန်တော်တို့ရဲ့တာဝန်ဖြစ်တဲ့ဒီအာနာရှင်စန့်ကျင်ရေးလူထုတပိတ်လှုပ်ရှားမှုတွေ CDM တွေကိုကျွန်တော်ဆက်ပြီးတော့ဆောင်ရွက်နေဖို့ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်အနေနဲ့လည်းเนาะနေ့တင်မပြတ်ကျွန်တော်အနေနဲ့ဒီအာနာရှင်စန့်ကျင်လှုပ်ရှားမှုတွေကိုဆက်လွတ်ပြီးတော့ဆောင်ရွက်နေတာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဆိုလို့ရှိရင်ပေါ့เนาะဒီလှုပ်ရှားမှုတွေကိုအရန်ကိုဟုတ်လားဖိနှိပ်ဖြိုခွဲလာတဲ့ခါကျတော့ဟိုဒေသာဆန်းတို့ရဲ့လှုပ်ရှားမှုတွေကရှေ့ဆက်ဟိုလုံနိုင်ပါအောင်လားခင်ဗျာလုံနိုင်ပါပါခင်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာကျွန်တော်တို့ဆွဲကင်စရာကျွန်တော်တို့၃၀ရာနီးလန်းနေအဆုံရှိပါတယ်ဆိုကြပါကျွန်တော်တို့မန္တလေးမှာဆိုရင်လည်းဒီဟလာနေ့စဉ်ဟလာပျောက်ကြားတပိတ်လူမဲတပိတ်အာယုံဦးတပိတ်နေလေတပိတ်ဆိုင်ငယ်တပိတ်စသဖြင့်ကျွန်တော်တို့ကအာနာရှင်ကိုအာနာသိမ့်မှုကိုလက်မခံဘူးဆိုတော့တည်င်းစကားကိုကဘာရောမြန်မာရောပေးဖို့ကျွန်တော်တို့မှာနီးလန်းနေအစုံအများကြီးရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်တို့ဒီနေ့အချိန်အထိရပ်ပေါင်း80နီးပါးရှိပြီတနိုင်ငံလုံးကအာနာရှင်ကိုလက်မခံဘူးအန်တုနေတယ်ဆိုတော့လှုပ်ရှားမှုတွေကတော့ကျွန်တော်တို့ဆက်ပြီးတော့တေချာဖို့ရှိနေမှာပဲဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်ဒီအများကနေပြီးတော့ဟလာဟိုမျှော်လင့်ထားကြတဲ့ NUG ပေါ့နော်ဒီအမျိုးသားညီညွတ်ရေးအစိုးရတရားပေါ်ပေါက်လာတာပေါ့လေပေါ်ပေါက်လာတဲ့ဆိုပေမဲ့ပြည်သူလူထုဟလာလူငယ်တွေလူလာတဲ့ဒီမိုကရေစီအပြောင်းလဲရေးတစ်ခုဖြစ်လာဖို့ပေါ့ဟိုဘလောက်ထိအချိန်ကြာကြာအချိန်ရအောင်မှာပါလဲခင်ဗျဘယ်လိုအခက်အခဲတွေကိုကျော်လွှားရအောင်မှာပါလဲခင်ဗျအဲ့တော့ပြောရရင်တော့ကျွန်တော်တို့လူထုအနေနဲ့ကတော့ဒီအရေးတော်ပုံကြီးကိုစကြတဲ့ကဒါဒီတာတူခီးရေတူခီးမဟုတ်ဘူးဆိုတော့ကျွန်တော်တို့ကနားလည်ပြီးသားပါခင်ဗျာကျွန်တော်တို့အတွက်ကတော့ဒါသည်တာလက်ခီးလည်းဖြစ်သွားနိုင်တယ်တာရှိခီးလည်းဖြစ်ကောင်းဖြစ်သွားနိုင်တယ်အဲ့တော့တေချာပေါက်ပြောနိုင်တာကတော့ကျွန်တော်တို့ပြည်သူလူထုအနေနဲ့ကတော့ကျွန်တော်တို့ရဲ့မူလရပိုင်ခွင့်အခွင့်အရေးတွေဒီကျွန်တော်တို့စစ်မှန်တဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးဆိုတဲ့ပန်းတိုင်ကိုပုံပန်းတိုင်ကိုရောက်ဖို့ရာအတွက်ကျွန်တော်တို့ဘက်ကတော့နော်ပေးရအောင်မဆိုပေးဆက်ဖို့ဘလို့ပုံစံနဲ့မဆိုပါဝင်ဆင်နွဲဖို့ကျွန်တော်တို့တို့ကတော့အသင့်အနေထားမှာရှိနေပါတယ်ခကြီးပန်းတိုင်းလမ်းဆုံးထိကျွန်တော်တို့ကတော့မှတ်သွဲမဲ့တွေဆက်ပြီးတော့သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အကောင်းဆုံးကိုလည်းမျှော်လင့်ထားပါတယ်တပြိုင်တည်းမှာပဲအဆိုးဆုံးအခြေအနေတွေအတွက်လည်းအားလုံးကိုကြိုတင်ပြင်ဆင်ထားပါတယ်ခင်ဗျာဆိုတော့ဘယ်လိုအခြေအနေအခင်းချင်းမျိုးရောက်မှတကယ့်အပြောင်းအလဲတွေကပေါ်လာမှာပါလဲအဲ့တော့ခုနကကျွန်တော်တို့ပြောခဲ့သလိုပဲကျွန်တော်တို့လူထုအနေနဲ့ကတော့ကျွန်တော်တို့လူငယ်တွေအနေနဲ့ကတော့အာဏာရှင်ကိုတွန်းလှန်ဖို့အတွက်နီလန်းပေါင်းစုံအကုန်ကျွန်တော်တို့စဉ်းစားပြင်ဆင်ဆောင်ရွက်နေကြခြင်းဖြစ်တယ်။အဲ့အတွက်ကျွန်တော်တို့လူထုရဲ့ခိုင်မာတဲ့စိတ်ဓာတ်တွေရှိနေသဖြင့်ဒီကျွန်တော်တို့လက်နဲ့ဆွဲကင်တဲ့တော်လှန်ရေးဆိုတာလေကျွန်တော်မဖြစ်နိုင်စရာအကြောင်းမရှိဘူးဆိုကျွန်တော်ကတော့နားလည်လက်ခံပါတယ်။အခုဆိုရင်ကျွန်တော်တို့ရဲ့ဒီ NUG အမျိုးသားညီညွတ်ရေးအစိုးရကလည်းပဲပြည်သူ့ကာကွယ်ရေး
ဒီမှာဒီစတင်ဆောင်ရွက်နေတဲ့သူကျွန်တော်တို့ကြားသိထားရတယ်ဒီအတွက်ကျွန်တော်တို့ပြည်တွင်းကပြည်သူလူထုတွေရဲ့နော်သွေးစည်းမှုညင်ညွတ်မှုခိုင်မာတဲ့စိတ်ဓာတ်တွေဒီ နားလေလက်ခံပါတယ်အဲ့တော့ပြောချင်တာကတော့ကျွန်တော်တို့လူထုအနေနဲ့ကတော့အာနာရှင်ကိုစန့်ကျင်ဖို့ရအတွက်နော်နီလန်းအစုံစဉ်းစားပြင်ဆင်ဆောင်ရွက်နေပါတယ်လို့ပဲကျွန်တော်ကပြောချင်ပါတယ်ခင်ဗျာဆိုတော့ကုဒေသာလန်းတည်တဲ့အတိုင်းပဲတစ်ဖက်မှာကဟလာဒီတက်မတော်ဆိုတာကနှစ်ပေါင်း 70นี้บ่ายิงแจ้งสว่าเราสนับปะนี่เดยิงแจ้งสว่าตะบิดดิหม่องนี่จ้ะเดซีดีเอ็นลงช้าหมู่ดิดาริยาเนี่ยดิอาณาရှင်โตลั่นยีมาอินเมตันที่ยောက်เดนีลั้นดิอะเพจเราชุเมียนน้าเลยบ่าแล้วตะคู่ซิปเนี่ยปะตัยเนาะเราโจ้ผู้ดิไงๆกระเดะจ้าผู้เดกระบยาสาตะนี่ตะคู่บ่เราบะลောက်เป๋ซิปนี้ปิวหาดิตาบ่าซิบะลောက်เป๋ละเน็ดดิอินอาดิจี้นี่บ่าซิปิดูลุรุเยถอกขันหมู่ไม่ยาสิหมู่ปิดูลุรุเยณะลงท้าโห မစွဲကြိုင်နိုင်ဘူးဆိုရင်တော့အချိန်တန်ရင်အချိန်တစ်ခုရောက်သွားတဲ့အခါမှာကြာရှုံးရမယ်ဆိုတဲ့ကျွန်တော်တို့စူးစကားရတယ်ရှိပါတယ်ပြောချင်တာကကျွန်တော်တို့အခုပြည်သူလူထုတရေလုံကတော့တေးကြတယ်ဒီအာနာရှင်ကိုဒီအာနာသိန်းစစ်ကောင်စီကိုလုံးဝလုံးဝလက်မခံဘူးတူတူခါခါကိုကျွန်တော်တို့စန့်ကျင်နေတဲ့ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ပြည်သူတော်လှန်ရေးကမလွဲမသွေမုတ်ချအောင်းကိုအောင်ရမယ်လို့ကျွန်တော်က